ျွန်တော်ကိုလာကန်းလန်းတဲ့နေရာမှာမှဒီဟိုဘယ်လိုဖော်မလဲကျွန်တော်တို့ဖွင့်ရင်ပြောရရင်ဟိုကျွန်တော်တို့ဒီဘက်ဟိုတက်တစ္ဆာဟိုတရုတ်ဆောင်ကြီးအကုန်လုံးကဟိုယုံကြည်ကားမှာဟို main leading role အနေနဲ့ဟို hero အနေနဲ့ရိုက်ဖို့ဆိုတာကအရင်ကဖတ်ခဲ့ပါတယ်ဘာလို့ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ဟိုထုံးဟိုဒီဘယ်လိုဖော်မလဲမြန်မာနိုင်ငံရဲ့အခြေအနေကလည်းဟိုသူတို့အားပေးတဲ့ဒီမင်းသားဘသူလဲမင်းသမီးဘသူလဲဆိုတာကြည့်ပြီးအားပေးကြတာမျိုးဆွဲရှိတယ်လေဆိုတော့အစ်စ်နေနေရကြတော့ရုံဝင်မှုခက်ခဲတဲ့အတွက်ဟို producer နေနေရရောဟိုထုတ်ရိုက်ဖို့အရင်ခက်ခဲနေတယ်ဆိုတော့ဟိုကျွန်တော်လက်ခံပြစ်တယ်ဆိုရင်လည်းကျွန်တော် supporting နေရာနေပြီးတော့အဲ supporting မှာနည်းနည်းဟိုအစဉ်တန်းရှိတဲ့ supporting နေရာလေးကိုကျွန်တော်ရွေးချယ်ပြီးရိုက်ခင်နေပါတယ်ဟုတ်အဲ့လိုမျိုးတော့ပြောတာမဟုတ်ပါဘူးဘာလို့ဆိုတော့ဇလန်တွဲဆိုတာကကိုယ့်မိသားစုထုတ်လို့ရေးနော်မိသားစုထုတ်လို့ရေးဆိုတော့ဟိုသူတို့အဖေမေကသားသမီးကိုထုတ်ရိုက်တဲ့ပုံစံမျိုးဖြစ်နေရဆိုတော့ MRD ကအဲ့လိုမျိုးပုံစံဖြစ်နေရဆိုတော့ဆရာရတော့မဟုတ်ဘောကိုမိဘရဲ့ဟိုထုတ်လို့ရဆိုတော့ကွာဆရာပဲပေါ့အဲ့လိုတဘောမျိုးပါပဲဟုတ်မဟုတ်မဟုတ်တူနေလို့ပြမဟုတ်ဘူးအဲ့ဒါပုံတော့ပုံရှင်ပြီးတက်တယ်ဆိုတော့မီဒီယာတခုကသူတို့ဟိုတင်လိုက်တာပါကျွန်တော်တူနေလို့ပြမဟုတ်ဘူးဘာဆိုတော့ဟိုကျွန်တော်ကတိုက်တယ်ဆိုတော့သူကဟိုဒီအိမ်မှာဓမ္မုံတင်တဲ့ဘောမှာကျွန်တော်တူနေလို့မပြောပါဘူးမလုပ်ပါနဲ့အဓိကကလေကျွန်တော်အစတော့ကြီးတော့ဟောဘယ်လိုဟောမလဲစိတ်ထဲမှာဟိုအားအားတဲ့အချိန်လေးပေါ့နော်အခုအစ်တွင်းနဲ့ဒရမာလေးတစ်ခုလောက်ကြည့်မယ်ဆိုပြန်လို့ကျွန်တော်ရဲ့အဓိကကျွန်တော်ပရိသတ်တွေကိုပဲ recommend တောင်းတာပါဘာကြီးကောင်းလဲဘာကြီးကြည့်ရလဲဆိုတော့သူတို့ကပြောတယ်ဒီကားလေးကြည့်ကြည့်ရဲ့ဘိုးကြီးကတဲ့ crash landing ကိုကောင်းတယ်ဆိုတော့တချို့ကြလည်းမကြိုက်ဘူးတဲ့ဆိုတော့အားကြီးကြည့်ကြည့်မယ်ဘောဆိုပြီးတော့ဝင်ကြည့်ရင်းရနေပြီးတော့အဓိကကျင်းကျင်းနဲ့ကျွန်တော်ကအဲဇလန်တစ်ခုပဲနေနေအဲဇလန်တွေတစ်ခုပဲနေနေကြည့်ရတဲ့အခါကျလို့ရှိရင်အဓိကကြည့်တာကျွန်တော်သူတို့ရဲ့တရုပ်ဆောင်မှုကြည့်ရကြည့်ရဆိုတာလေ့လာတာပေါ့နော်လေလာတာဘာလို့ဘယ်နေရာမှာဘယ်လိုလုပ်လဲဆိုတော့လေလာဖြစ်တယ်ဆိုတော့ကျင်းရနေပြီးတော့သူကတရုတ်ဆောင်တာတရုတ်ဆောင်နဲ့မတူဘဲနဲ့အဲ့လိုတကယ်ဖြစ်ပြနေရတဲ့တူတာတဘာဝအရင်ကြတာအဲ့ဒီမှာကျွန်တော်အရင်သဘောကျသွားတယ်ဟိုမင်းသားရောမင်းသမီးရောဟိုတရုတ်ဆောင်တာအရင်သဘောကျပြီးတော့ဟိုတော်တော်ကြိုးစားထားတာကိုတွေ့ရတယ်အဓိကကိုကျွန်တော်အဲ့မှာဆိုလို့ရှိရင်ဟိုသဘောကျအဲ့ဘိုးကြီးလေဟိုဟိုတနက်မှန်ပြီးတော့လေသေးုံရောက်သွားတော့ဟိုမင်းသမီးကတကယ်ဆိုရင်များကျွန်တော်တို့ဒီမှာဆိုလို့ရှိရင် okay ရိုက်တော့မယ်ဆိုမှမျက်ရည်တွေဝဲလိုက်အမ်ဘိုးကြီးကိုစိုးရင်ရဲ့ရုပ်လေးလိုလဲမဟုတ်သူ့ရဲ့မျက်လုံးကလွန်ခဲ့4နာရီ3နာရီ4နာရီကငိုထားတဲ့မျက်လုံးငိုအင်းနေတကယ်ဆိုဟုတ်တယ်လေဘိုးကြီးကိုသူစိတ်ပူပြီးငိုထားမှတညာတော့အဲ့ဒါအဲ့လိုမျက်လုံးပြောင်းလောက်တာဆိုတော့အရင်သဘောကျအောင်အဓိကအဲ့ဒါပေါ့နော်အဓိကကျွန်တော်တို့မြန်မာနိုင်ငံကဟိုရှေးစဉ်ပေါင်ဆက်လက်လက်စင်ကန်းလာတဲ့တရုတ်ဆောင်တွေကျွန်တော်တို့ပယ်ချသင့်ပြီလို့ကျွန်တော်ထင်ပါတယ်ဘာဆိုတော့ကျွန်တော်တို့မြန်မာမှာဒီနေ့ over လေးလှုပ်လိုက်မှတရုတ်ဆောင်ကောင်းနေဆိုတာမျိုးကအစွဲကြီးကိုဖြစ်နေတာဆိုတော့ဟိုဟာရင်းကြီးအရင်များတယ်ကျွန်တော်ပယ်ချသိမိလို့ကျွန်တော်လည်းထင်ပါတယ်ဆိုတော့ဟိုတဘာဝကြကြပပလေးလှုပ်မယ်ဆိုလဲပြိတ်သက်ရှင်တွေရောက်ရောက်စင်နေတယ်ကျွန်တော်ထင်ပါတယ်